You're a superhero. Hello မင်္ဂလာပါနေပညာမျိုးတို့မှာကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးနေတဲ့ဗီဒီယိုလေးက Facebook frame ဖန်တီးနည်းနဲ့အဲဒီ Facebook frame ကိုဖန်တီးပြီးသွားရင် Facebook ကတရားဝင်လက်ခံလာအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော် share လုပ်ပေးချင်ပါတယ်ဒီနည်းလမ်းလေးကိုစိတ်ဝင်စားတဲ့ဆိုရင်လည်းဗီဒီယိုလေးကိုအဆုံးထိလက်ကြည့်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးမစခင်ကျွန်တော်ရဲ့နေပညာမျိုးတို့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တင်တန်းကြည့်လို့ချင်နေဆိုရင်တော့ဘေးနားအကောင့်လေးကိုလည်းနှိပ်ပေးတော့မေတ္တာရပ်ခံချင်ပါတယ် 1, 2, 3, come on! ဒီပညာမျိုးတော့မှပြန်နေကြိုးဆိုပါတယ်ကျွန်တော်ဒီ Facebook frame ဆိုတာဗာလဲဆိုတာလေးကိုကျွန်တော်နည်းနည်းလေးပြောပြရမယ်ပေါ့နော်ဒီဗီဒီယိုလေးမစခင်ကျွန်တော်တို့ဒီမှာဒီ Facebook တွေဝင်လာပြီဆိုရင်ကျွန်တော်ကဒီ profile မှာပေါ့နော်ကျွန်တော်ဒီပုံလေးတွေထည့်တာပေါ့နော်ဒီမှာဆိုရင်ဒီလိုပုံလေးတွေထည့်တာအဲ့လိုပုံလေးတွေထည့်တာကိုကျွန်တော် Facebook frame လုပ်တယ်လို့ကျွန်တော်ခေါ်ရဲပေါ့နော်ဒါမတည့်ရလူတွေရှိမှာဆိုတော့ကျွန်တော်ပြပါရဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီ Facebook frame လို့ခေါ်ပါတယ်ကျွန်တော်အဲ့လိုမျိုး frame လေးတွေကိုဖန်တီးမယ်ဖန်တီးပွားရင်ဒီ Facebook ပေါ်ရအောင်တင်မယ်ပေါ့နော်အဲ့လိုမျိုးတွေလုပ်ဖို့နီလန်းလေးတွေကိုကျွန်တော်ဒီနေ့ပြပါမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်အရင်ဆုံး Facebook frame ကိုကျွန်တော်ဖန်တီးရပါမယ်ကျွန်တော်အဲ့လိုမျိုး Facebook frame ကိုဖန်တီးဖို့application တွေအများကြီးရှိရပေါ့နော်ဒါပေမဲ့ကျွန်တော်ဒီ level ကိုပြီးတော့အဆင်ပြေတဲ့ဒီ application လေးနဲ့ပဲကျွန်တော်လုပ်ရပါမယ်ဒီ Pages ဆိုတဲ့ application လေးပေါ့နော်အဲဒီ Pages ဆိုတဲ့ application လေးကကျွန်တော်လောက်ကလည်းလွယ်ကူတယ်ပို့ရင်လည်းအခက်ခဲလည်းတိတ်မရှိဘူးပေါ့နော်ကျွန်တော်လောက်ကလည်းအရင်ကကိုရတဲ့အတွက်ကျွန်တော် online လုပ်ရပါမယ်အဲဆိုရင်ဒီ application ကိုကျွန်တော် Play Store မှာသွားပြီးတော့ download ရပါတယ် Play Store မှာဒီ Pages ဆိုပြီးတော့ကျွန်တော်လက်ချလိုက်ပါလက်ချပွားရင်တွေ့ပြီဆိုရင်အဲ့ဒါလေးကို download လုပ်လိုက်ပါ download လုပ်ပွားရင်တော့ install လုပ်လိုက်ပါနော် install လုပ်ပွားရင်ဆိုရင်ကျွန်တော်အဲ့ application လေးကိုဝင်လိုက်မယ်ဒီ application ကိုဝင်ပွားရင်ကျွန်တော်ဒီ Facebook frame ကိုကျွန်တော်တွေဖန်တီးရမယ်ပေါ့နော်ကျွန်တော်ဒီလိုမျိုးဒီအဲ့ဒီ app ထဲကိုရောက်သွားပြီဆိုရင်ဒီနေရာလေးမှာကျွန်တော်ဒီအောက်ကအလဲလေးမှာကျွန်တော်အပေါင်းပုံစံလေးရှိပါလိမ့်မယ်အပန်းရောင်အောင်လေးနဲ့ပေါ့နော်ဒီအပေါင်းပုံစံလေးကိုကျွန်တော်နှိပ်ပေးလိုက်ပါနှိပ်ပေးပွားရင်ကျွန်တော်ကဒီ background ကိုဘာမှမပါတဲ့ background ယူရမှာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီမှာ all photo ဆိုတာရှိပါလိမ့်မယ်အဲ့ဒီ all photo ဆိုတာကိုနှိပ်ပေးလိုက်ပါနှိပ်ပေးပွားရင်ကျွန်တော်တို့ဒီမှာ background ဆိုတာကိုကျွန်တော်ယူပေးလိုက်ပါဒီကင်မရာရဲ့ဘေးနားမှာပေါ့နော်ဒီ background ဆိုတာလေးကိုယူပေးလိုက်မယ်ပြောရရင်လည်းကျွန်တော်ဒီမှာဒီလိုမျိုးပေါ့နော်အဖြူအမဲအကွက်လေးပါတဲ့ဥစ္စာလေးကိုကျွန်တော်ယူပေးလိုက်မယ်ရွှေဝိုင်းဆိုတော့ကျွန်တော်ဒီ Facebook frame ကိုစာပြလုပ်လို့ရပြီပေါ့နော်အဲ့လိုမျိုး Facebook frame ကိုလုပ်တော့မယ်ဆိုရင်ဒီ Facebook မှာစီးကန်းသတ်မှတ်ချက်လေးရှိရပါတော့ဒီသူကဒီ Facebook frame ကsite block ကနေ block လို့မျိုးစီးကန်းချက်လေးရှိပါတယ်အဲကြောင့်မို့ကျွန်တော်တို့အဲ့ဒီ site ကိုကျွန်တော်ရောင်းအောင်လုပ်ရပါမယ်ကျွန်တော်ဒီမှာ2ဆိုတာလေးရှိပါလိမ့်မယ်ပေါ့နော်ဒီအောက်လေးမှာ4ကွက်လေးနဲ့2ဆိုတာရှိမယ်အဲ့2ကိုနှိပ်လိုက်ပါပွားရင်ကျွန်တော်ဒီမှာ cross ဆိုတာရှိပါတယ်အဲ့ cross ဆိုတာလေးပါထပ်နှိပ်ပြလိုက်ပါနှိပ်ပွားရင်ကျွန်တော်ဒီမှာပေါ့နော်ဒီမှာဆိုရင်အချိုးကိုကျွန်တော်ရှာလို့ရပါပြီကျွန်တော်အားလုံးနှိပ်လိုက်မယ်ပြောရရင်ကျွန်တော်ဒီ Facebook frame ဖန်တီးဖို့အတွက်အချိုးက183ပေါ့နော်ဒီမှာဆိုရင် white အကျယ်ကလည်း183ပဲ height အမြင့်ကလည်းကျွန်တော်တို့183ပဲပေါ့နော်အဲ့လို white ဆိုတော့ကျွန်တော်ဒီမှာ resize ဆိုတာလေးကိုကျွန်တော်နှိပ်ပြလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီသူ့ရဲ့ site ကိုရအောင်ဖန်တီးပါပါပြီအဲ့ဆိုရင်ဒီညာဘက်ထောက်လေးကအမှန်ကြီးလေးကိုနှိပ်ပြလိုက်ပါဒါဆိုရင်ရပါပြီအဲ့ဆိုရင်ကျွန်တော်တို့Facebook frame ကိုဖန်တီးရအောင်ပေါ့နော်အဲ့လိုမျိုးဖန်တီးတော့ဖို့အတွက်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကဒီပုံလေးကိုကျွန်တော်ထည့်ချင်တာတို့ကျွန်တော် effect ထည့်ချင်တာတို့ဘာလို့ထည့်လို့ရပြီပေါ့နော်အဲဆိုကျွန်တော်ဒီမှာပုံထည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာအခုပြထားတဲ့ဒီမြားပြထားတဲ့ဒီ add photo ဆိုတာလေးကိုပဲကျွန်တော်ဝင်မိရမယ်ပေါ့နော်ကျွန်တော်တွေအဲ့ဒါဝင်မိလိုက်မယ်ကျွန်တော်တွေဒီလိုမျိုးဝင်မိပွားရင်ကိုယ့်ရဲ့ဒီဖုန်းထဲမှာရှိတဲ့ပုံတစ်ပုံပေါ့နော်ကျွန်တော်တွေယူပေးလိုက်မယ်ကိုဒီ frame လုပ်ချင်တဲ့ပုံလေးကိုကျွန်တော်ယူပေးလိုက်မယ်ပေါ့နော်ယူပေးပွားရင်ကျွန်တော်တွေဒီဟာလေးကိုကျွန်တော် crop ဖက်လိုက်မယ်ပုံစံလို့ကိုလုံးချင်တယ်လို့ပေါ့နော်ဒီမှာဆိုရင်လည်းကျွန်တော် crop ပြပွားရဆိုရင်ဒီအမှန်ကြီးလေးကိုကျွန်တော်နေပေးလိုက်မယ်ဒါကတော့ကျွန်တော်ဒီအစမ်းလုပ်ပြဖြစ်တဲ့အတွက်ကျွန်တော်အရန်အကြာကြီးမလုပ်တော့ဘူးအရန်ကြာသွားရင်လည်းဒီဗီဒီယိုလေးကပြင်းအောင်ဖြစ်တဲ့အတွက်ကျွန်တော်မလုပ်ပြတော့ဘူးပေါ့နော်ကျွန်တော်လည်းပဲလုပ်ပြပြီးတော့မယ်ဒီပုံလေးဖန်တီးရအောင်ကျွန်တော်ဒီပုံလေးကိုဖန်တီးပွားရဆိုရင်ကျွန်တော်ဒီအလဲကကျွန်တော်ခြံထားရပြီပေါ့နော်ဘာလို့ဒီအလဲကိုကျွန်တော်တွေခြံထားရလဲဆိုတော့ကို profile picture ပုံလေးလည်းပို့အောင်လို့ကျွန်တော်တွေခြံထားမယ်ပေါ့နော်အဲဒီတော့ကျွန်တော်ခြံမှာဖြစ်တဲ့အတွက်ကျွန်တော်ဒီခဲပြက်လေးကိုကျွန်တော်ယူလိုက်ရမှာနော်ခဲပြက်ယူလိုက်မယ်ပြီးရင်ဒီ shape နေရာလေးမှာကျွန်တော်အဝိုင်းပုံစံလေးကိုယူလိုက်မယ်ယူပါပြီဆိုရင်ဒီအလဲလေးကိုကျွန်တော်ခြံမယ်ပေါ့နော်အလဲလေးကိုခြံမယ်ကိုဓာတ်တော့ကိုကြိုက်တယ်လို့ပေါ့နော်အဲ့ဒီအကုန်လုံးကျွန်တော်ပြီးစီးပိုင်းဒီမှာအမှန်ကြီးလေးကိုကျွန်တော်နှိပ်ပြလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒါခြံသွားပြီပေါ့နော်တကယ်လို့စက်တမ်းမကြသေးဘူးဆိုရင်လည်းထပ်ပြီးတော့လုပ်လို့ရပါသေးရဲ့ဒါဆိုရင်ကျွန်တော်ဒါလို့လည်းလေးခြံမယ်ပေါ့နော်နော်ဘာကြောင့်အလဲကိုခြံတယ်လဲဆိုတော့ကိုယ့်ရဲ့ profile ပုံလေးလေးကျွန်တော်ပုံအောင်ခြံထားရတာဖြစ်ပါတယ်အဲဆိုရင်ကျွန်တော်မှန်ကြရပြီ
အဲ့ဒါဆိုကျွန်တော် effect ထည့်မယ်နော် sticker တွေပါထည့်မယ် sticker တွေပါထည့်ဖို့အတွက်ကျွန်တော်တို့ဒီနေရာလေးမှာ sticker ဆိုတာလေးရှိပါလိမ့်မယ်အဲ့ဒီ sticker ဆိုတာလေးကိုဝင်မိလိုက်ပါနော်ဒီမှာဆိုဒီ sticker လေးကိုကျွန်တော်တို့တွေ့မယ်အဲ့ဒီကိုဝင်မိလိုက်ပါဝင်သွားရင်ဒီမှာ discover ဒီမှန်ဘလူးနေရာမှာပေါ့နော်ကိုကြက်တဲ့ဥစ္စာလေးရှာပြီးလို့ရတယ်ဒီမှာဆိုကျွန်တော်ကဒီကျွန်တော်ရဲ့ channel အတွက်လုပ်မှဖြစ်တဲ့အတွက်ကျွန်တော် subscribe button ကိုကျွန်တော်ရှာလိုက်မယ် subscribe button ကိုကျွန်တော်ရှာပေးလိုက်မယ်ဒီမှာဆိုရင်ကိုထည့်ခြင်းတဲ့ button လေးကိုကျွန်တော်ရွေးပေါ့နော်အဲ့လိုပဲကိုထည့်ခြင်းတဲ့ဒီပုံလေးကိုစာလုံးလေးရိုက်ပြီးတော့ရှာလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်တို့ထည့်ခြင်းတဲ့ရွေးပွားပြီဆိုရင်ဒီနားလေးမှာကျွန်တော်တို့ဒီပုံပေါ်မှာနေရာတော့ချပါတော့နေရာတော့ချမယ်နေရာချမယ်ပြောရရင်ကျွန်တော်ဒီမှာနေရာချမယ်ပြောရရင်ကျွန်တော်ရဲ့ဒီကျွန်တော်ရဲ့ဒီ YouTube logo လေးကိုကျွန်တော်ထည့်မယ်ပေါ့နော်ကျွန်တော် YouTube logo လေးကိုထည့်ဖို့အတွက်ကျွန်တော်လာပြီးတော့ရှာပေးရပါမယ်ဒီမှာဆိုရင်ကျွန်တော် YouTube logo လေးရပြီကျွန်တော်လည်းထည့်လိုက်မယ်ပြောရရင်ကျွန်တော် channel နာမည်ရေးမယ်ပေါ့နော်ဒါကတော့ဒီလိုမျိုးကျွန်တော်ဘာလို့လုပ်ရလဲဆိုတော့ကျွန်တော်ကဒီကျွန်တော် channel အတွက်လုပ်မှဖြစ်တဲ့အတွက်ကျွန်တော်လုပ်ရင်းပြပါတယ်ကျွန်တော်ကဒီ channel နာမည်လေးကိုရေးပေးလိုက်ပြီဒါကျွန်တော်ကဒီ YouTube အတွက်လုပ်တာဖြစ်တဲ့အတွက်ကျွန်တော် YouTube နဲ့သက်ဆိုင်တဲ့ website လုပ်ရပြပါတယ် YouTube နဲ့သက်ဆိုင်တဲ့ website ဒီ subscribe တို့ပေါ့နော်ကျွန်တော်ကဒီ channel icon လေးကိုကျွန်တော်လုပ်ပြရပြပါတယ်အဲ့လိုမျိုးအကုန်လုံးရွေးပွားပြီပေါ့နော်ကျွန်တော်တို့ဒီပုံကလည်းကျွန်တော်တို့စိတ်ချနေပြီအကုန်လုံးရွေးပွားပြီဆိုရင်ဒီတောက်ကအမှန်ကြီးလေးကိုကျွန်တော်နှိပ်ပြလိုက်ပါဒါဆိုရင်ကျွန်တော်တို့အကုန်လုံးပြင်ဆင်သွားပြီပေါ့နော်အကုန်လုံးပြင်ဆင်သွားပြီဆိုရင်ကျွန်တော်တို့ဒီ gallery ကိုမှတ်ရမယ်မှတ်ရပြတဲ့အတွက်ကျွန်တော်တို့ဒီမှာဒီမြားအောက်ဆိုင်ရဲ့ပုံစံလေးရှိရပေါ့နော်အဲ့ဒါကိုကျွန်တော်တို့နှိပ်ပြလိုက်ပါဒါဆိုရင်တော့ဒီမှာသူ save to your phone gallery ကိုပြပါတယ်ဒါဆိုရင်ကျွန်တော်တို့ gallery ကိုရောက်သွားပြီပေါ့နော်တော်တော်မှရောက်သွားရင်လည်းကျွန်တော်မပြီးသေးဘူးပေါ့နော်ဒီလိုမျိုး Facebook ပေါ်မှာကျွန်တော်တို့ရှာအလွယ်တကူရှာအောင်ရှာလွယ်အောင်ဒီ Facebook ပေါ်လည်းတင်အောင်ကျွန်တော်လုပ်ရမယ်ပေါ့နော်အဲ့လိုမျိုးလုပ်ဖို့အတွက်ကျွန်တော်ဒီ Facebook ဆိုတဲ့ application တွေမှာကျွန်တော်တို့လုပ်လို့မရဘူးပေါ့နော်ဒီ application မှာကျွန်တော်လုံးဝလုပ်လို့မရဘူးကျွန်တော်ဘယ်ထဲမှာလုပ်ရမလဲဆိုတော့ဒီ Chrome ပေါ့နော်ကျွန်တော်တို့ဒါကတော့ phone ထဲမှာရှိပါတယ်အဲ့ Chrome နဲ့ကိုကျွန်တော်ဝင်ပြီးတော့လုပ်ရမယ်အဲဒါဆိုကျွန်တော်အခုဒီ Facebook ပေါ်တင်တဲ့နည်းလေးကိုကျွန်တော်ဆက်ပြီးတော့ပြပေးပါမယ်နော်ဒီ Chrome နဲ့ဝင်လိုက်ရမှာနော် Chrome နဲ့ဝင်သွားရင်ဒီ search bar ရှိတယ်အဲ့ search bar နေရာမှာကျွန်တော်တို့ Facebook frame ဆိုပြီးတော့ရချပေးလိုက်ပါ FACBOE Facebook FRAME frame ကျွန်တော်ရချပေးလိုက်မယ်ရချပေးလိုက်ရင်အမှပထမအောင်ဆုံးမှာပဲကျွန်တော်တို့ Facebook frame studio ဆိုတာတွေ့ရလိမ့်မယ်အဲ့ဒါကိုဝင်လိုက်ပါဝင်မှရင်ကျွန်တော်တို့အမှခုနကကျွန်တော်လုပ်ခဲ့တဲ့ဒီ Facebook frame ကိုတွားပြီးတော့တင်ရမယ်ပေါ့နော်အဲ့ဒီလိုမျိုးဝင်သွားပြီဆိုရင်ဒီအပေါ်ဆုံးအကြောင်းကိုပဲ create a frame ဆိုတာရှိပါတယ်အကြံဒီမြားလေးကိုကျွန်တော်နှိပ်ပြလိုက်ပါညတော့နှိပ်ပြလိုက်ရင်တော့ဒီ frame ကိုစာပြီးတော့ဖန်တီးလို့ရပါပြီကျွန်တော်ဒီမှာခဏဆောက်အောင်မယ်ခဏဆောက်ပွားရင်ကျွန်တော်ဒီမှာ desktop site ဆိုတာပြောင်းအောင်မယ်ပေါ့နော်ဒီနေရာလေးဒီပြောင်းဖို့အတွက်ဒီတောက်လေးမှာအဆက်30ရှိပါတယ်မယ်အဲ့အဆက်30လို့နှိပ်ပြလိုက်မယ်ဟောရင်ဒီနေရာမှာအမှန်ကြီးလေးလိမ့်မိလိုက်ပါ desktop site ပေါ့နော် desktop site ကိုနှိပ်ပြလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ရပါပြီကျွန်တော်အဲ့ဒါဆိုရင်ကျွန်တော်လုပ်ခဲ့တဲ့ဒီ frame ကိုတင်တော့မယ်ပေါ့နော်တင်ဖို့အတွက်ဒီမှာဆိုရင်ကျွန်တော်ဒီလိုပါလို့ပေါ်တယ်ဆိုတော့ကျွန်တော်အရင်ကတင်မှုခဲ့ဒီမှာ frame နှစ်ခုရှိရပါတော့ဒီ frame နှစ်ခုဆိုရင်ကျွန်တော်အရင်ကတင်မှုခဲ့တဲ့ frame နှစ်ခုဖြစ်တယ်အဲ့အတွက်တော့ကျွန်တော်ဒီမှာပေါ်နေရပါတကယ်လို့အခုမှဒီ frame ကိုဒီ Facebook frame ကိုတင်တဲ့လူတွေအတွက်ဆိုရင်ဒီအလဲလေးမှာပေါ့နော်ဒီအလဲလေးမှာကျွန်တော်ပုံနေလိုက်မယ်ဘာပုံမလဲဆိုရင်ဒီမှာ open frame studio ဆိုပြီးတော့ပုံနေပါလိမ့်မယ်ဒီလိုစာသားလေးပေါ့နော်ဒီလိုစာသားလေး open frame studio ဆိုပြီးပုံနေလိုက်မယ်အဲကြောင့်အဲ့လိုစာသားလေးကိုဝင်မိလိုက်ပါဝင်မှရင်ကျွန်တော်တို့ဒီနေရာမှာကိုလုတ်ခဲ့တဲ့ဒီframe ကိုတင်လို့ရပါပြီတင်ဖို့အတွက်ဒီမှာ upload add ဆိုတာရှိပါတော့အဲ့ upload add ဆိုတာလေးကိုကျွန်တော်တို့ရွေးပြလိုက်ပါအဲဆိုရင်ဒီမှာကိုဒီမှာဆိုရင်ကျွန်တော်ခုနလောက်ခဲ့တဲ့ဒီ frame လေးပေါ့နော်အဲ့ frame လေးကိုကျွန်တော်ရွေးပြလိုက်မယ် point 10ဆိုတာနှိပ်ပြလိုက်မယ်ဒါဆိုရင်ကျွန်တော်တို့ခုနလောက်ခဲ့တဲ့ frame ကိုတင်လို့ရပြီပေါ့နော်အဲ့တင်ဖို့အတွက်ကျွန်တော်တို့ဒီမှာတစ်ခုထည့်ရွေးလို့ရသေးတာဒီ frame ကိုကျွန်တော်ဘယ် account နဲ့တင်ပါလဲပေါ့နော်ဒီမှာဆိုကျွန်တော်တင်မဲ့ account ကိုရွေးပြလို့ရတယ်ဒီမှာဆိုရင်ကျွန်တော်ကဒီအပေါ်ကျွန်တော်ဒီ account နဲ့ပဲတင်လို့ရတယ်။ပြီးတော့ကျွန်တော်တို့မှာတကယ်လို့ Facebook page တွေရှိနေဆိုတော့ Facebook page နာမည်နဲ့လည်းကျွန်တော်တင်လို့ရပါတော့။ကိုကြိုက်တဲ့ဒီ account နဲ့ကျွန်တော်ရွေးပြီးတင်လို့ရတယ်။အဲ့လိုမျိုးရွေးပွားရဆိုရင်ကျွန်တော်ဒီအောက်လေးနည်းနည်းဆွဲလိုက်မယ်။အဲဆွဲလိုက်ရင်ဒီမှာ next ဆိုတာလေးရှိပါတော့။အဲ့ next ဆိုတာလေးကိုကျွန်တော်ထပ်နှိပ်ပြီးလိုက်ပါ။ထပ်ပြီးနှိပ်ပြီးပွားရင်ဒီနေရာမှာကျွန်တော်တို့ထည့်ရမှာပေါ့နော်။ဒီမှာ name နေနေရာမှာကျွန်တော်ဗာထည့်ရမလဲဆိုတော့ကျွန်တော်ကဒီ frame ကဘာနာမည်လေးပေါ့နော်။ဒီမှာဆိုကျွန်တော်ဒီ frame နာမည်ကကျွန်တော်ရဲ့ channel ကိုကျွန်တော် subscribe လုပ်ခိုင်းနေတာဖြစ်တဲ့အတွက်ကျွန်တော် channel နာမည်ကိုကျွန်တော်ရေးပြလိုက်မှာပေါ့နော်ကျွန်တော် channel နာမည်ကိုမရေးဘူးဆိုရင်လည်းကျွန်တော်ရတယ်ကျွန်တော်6ဥစားလေးနေပေးမယ် subscribe ပေါ့နော် CBS CRIBE subscribe ကျွန်တော်အဲ့လိုမျိုး name နဲ့ wine ဒီအောက်က keyword ဆိုတာထည့်ရမှာပေါ့နော်
keyword ကကျွန်တော်အရေးကြီးပါတယ် keyword ဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်ကဒီ frame ကိုကျွန်တော်ရှာလွယ်ကူအောင်လုပ်ပေးတဲ့စကားလုံးတွေဖြစ်ပါတယ်ဒီမှာဆိုကျွန်တော်ထည့်လိုက်ရမှာနော် keyword မှာဒီ keyword မှာကျွန်တော်က subscribe button ဖြစ်တဲ့အတွက်ကျွန်တော် subscribe လုပ်ရပေးလိုက်မယ် SCIB subscribe လုပ်ရပြီဘာရင်ကိုလောက်တဲ့ frame နဲ့သက်ဆိုင်တဲ့ keyword လေးကိုကျွန်တော်ထည့်ပြီပေါ့နော်ထည့်ပြီကျွန်တော်ဒီမှာအများဆုံး10ခုပဲထည့်လို့ရပါတယ်10ခုတက်ပို့ပြီးတော့ထည့်လို့မရပါဘူးဒီထည့်ပေးလိုက်မယ်ဘာရင်နောက်ကျွန်တော်ဒီမှာ10ခုထည့်လို့ရပါတော့ကျွန်တော်10ခုမထည့်တော့ဘူးဒီ4ခုပဲထည့်ရတော့မယ်အဲ့လိုထည့်ပါရင်ဆိုရင်ဒီအောက်မှာnext လေးကိုကျွန်တော်ထပ်တွေ့ပါလိမ့်မယ်ဒီမှာပေါ့နော် next လေးကိုကျွန်တော်ဒီမှာဒီအောက်မှာ next လေးကိုထပ်တွေ့မယ်အဲ့ဒါ h next လေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်ပါဒီမှာဆိုရင်ကျွန်တော်ရပါပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီ frame က Facebook ပေါ်မှာတရားဝင်ရောင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီအောက်ဆုံးမှာ page page ဆိုတာလေးရှိရလိမ့်မယ်ဒီ publish ဆိုတာလေးကိုနှိပ်ပေးလိုက်ရင်ကျွန်တော်ရပါပါပြီအဲ့တော့ကျွန်တော်နှိပ်လိုက်ရအောင်ပေါ့နော် okay အဲ့မှာကျွန်တော်ဒီမှာခဏစောက်ပါမယ်ဒီမှာ publication first to ဒီ Facebook ပေါ်တရားဝင်တင်ပေးနေပြီပေါ့နော်အဲ့ဒါကျွန်တော်ရခဏစောက်ပေးရပါမယ်ကျွန်တော်အဲ့ဒါစောက်လို့ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီ Facebook ပေါ်မှာသွားပြီးတော့တင်လုပ်ကြည့်မယ်ပေါ့နော်ကျွန်တော်ဒီလုပ်ခဲ့တဲ့ဒီ Facebook frame ကအကျိုးဝင်လာမဝင်လာကျွန်တော်လုပ်ကြည့်မယ်ဒါဆိုကျွန်တော်ရပါပါပြီဒီမှာသူပြောလိုက်ပြီဒီမှာ your Facebook frame has been published အဲ့ဒါပေါ်ကျွန်တော်ဒီမှာ done လေးကိုနှိပ်ပြီးလားဒါဆိုကျွန်တော်ရပါပြီပေါ့နော်အဲ့ဆိုရင်ဒီ Facebook ထဲမှာကျွန်တော်တွေသွားပြီးတော့ကြည့်ကြည့်မယ်ကျွန်တော်ဒီ frame ကိုကျွန်တော်ရှာကြည့်မယ်ပေါ့နော်ရှာဖို့အတွက်ကျွန်တော်ကဒီမှာ account လေးကိုကျွန်တော်ဝင်မယ်ပေါ်ကျွန်တော်ကဒီ profile picture ထဲမှာ add frame ဆိုတာလို့နှိပ်မယ်အဲ့ပါကျွန်တော်ဒီမှာ search bar ရှိရပါတော့အဲ့ search bar လေးမှာကျွန်တော်ခုနကsetting ခဲ့တဲ့ keyword ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ခုနပြောခဲ့ရပါတယ် keyword ကကျွန်တော်တို့အရေးကြီးပါတယ် keyword မှာကျွန်တော်တို့ဒီလူများရိုက်နိုင်တဲ့ keyword ကိုထည့်မယ်ဆိုရင်ကိုလောက်ခဲ့တဲ့ဒီ frame ကိုလူများရိုက်နိုင်ရတွေ့မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်ခုနရိုက်ပေးခဲ့တဲ့ဒီ keyword ကိုကျွန်တော်ထည့်ပေးလိုက်မယ်ဒါဆိုရင်ဒီမှာပေါ့နော်ကျွန်တော်တင်ပေးခဲ့တဲ့ကျွန်တော်ကဒီမှာ profile နာမည် by TCYT channel ဆိုတာကျွန်တော် profile နာမည်ဒီပုံမှာကျတော့ကျွန်တော်ခုနပေးခဲ့တဲ့ဒီ Facebook frame ရဲ့နာမည်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီမှာ publish ဖြစ်သွားပြပါတယ် Facebook မှာတရားဝင်တင်သွားပြီပေါ့နော်အဲ့တော့ကျွန်တော်လည်းရွေးလိုက်မယ်ရွေးကြည့်လိုက်မယ်ပေါ့နော်ကျွန်တော်လည်းဒီမှာ by ပြောင်းလဲရမယ်ဆိုတာကျွန်တော်ကြည့်လို့ရတယ်ပေါ့နော်တခါကျရင်ချက်ချင်းရပါတယ်တခါကျရင်လည်းကျွန်တော်ကအခုမှတင်လာဖြစ်တဲ့အတွက်နည်းနည်းလေးတော့ကြာနေပဲလေပေါ့နော်ကျွန်တော်တို့အဲ့လိုမျိုးရွေးပွားကြီးဆိုရင်တော့ဒါကကျွန်တော်လုပ်ခဲ့တဲ့ဒီ frame ကFacebook မှာတရားဝင်ဖြစ်သွားပြီပေါ့နော်ဒါတော့ကျွန်တော်စမ်းကြည့်ရပြီပါတယ်အဲ့လိုမျိုးပဲကျွန်တော်တို့နောက်ထပ် frame အလှရောကိုစိတ်ကြ frame ရောလုပ်ပေါ့နော်ကျွန်တော်ကတော့အစမ်းပြလာဖြစ်တဲ့အတွက်ကျွန်တော်အရင်လောက်အောင်မလုပ်ပြတော့ဘူးအဲ့လိုမျိုးကြီးအရင်လောက်အောင်လုပ်ဖို့အတွက်ဒီ application တွေကလည်းလွယ်ကူတော့ကျွန်တော်ဒီ application တွေလည်းဝေးရဖြစ်ပါတယ်ဒါတော့ကျွန်တော်ဒီနေ့လုပ်ပြပေးခဲ့တဲ့ Facebook frame ဖန်တီးပြီးတော့ဒီ Facebook ပေါ်တရားဝင်ရအောင်ဘယ်လိုမျိုးတင်မလဲဆိုတဲ့နည်းလမ်းလေးဖြစ်ပါတယ်ဒီဗီဒီယိုလေးကတင်တော့အတွက်အကျိုးရှိတာမယ်ဆိုရင်ကျွန်တော်ရဲ့နေပညာမျိုး YouTube channel လေးကို subscribe လုပ်ပေးသွားပါဒီဗီဒီယိုရဲ့အောက်မှာ subscribe ဆိုတဲ့အနီရောင်စာလေးရှိပါတယ်အဲ့အနီရောင်စာလေးကိုနှိပ်ပေးခြင်းဖြင့်ကျွန်တော်ရဲ့နေပညာမျိုး YouTube channel လေးကိုလည်း subscribe များရအောင်ကူညီပေးကြပါတကယ်လို့ကျွန်တော်ရဲ့ channel ကတင်ပေးတဲ့ဗီဒီယိုအသစ်တွေကိုထပ်ပြီးကြည့်ရတဲ့ဆိုရင်အဲ့ subscribe ဆိုတဲ့အနီရောင်စာလေးကိုနှိပ်လိုက်ရင်ဘေးနားမှာခေါင်းလောင်းပုံစံလေးပေါ်လာပါလိမ့်မယ်အဲ့ခေါင်းလောင်းပုံစံလေးကိုပါနှိပ်ထားပေးလိုက်ပါအဲ့ဆိုရင်ကျွန်တော်ရဲ့ channel ကတင်ပေးတဲ့ဗီဒီယိုတွေကိုအလွယ်တကူနဲ့ကြည့်ရှုနိုင်ပါပါတယ်ဒီဗီဒီယိုလေးကိုလည်းအဆုံးထိ like ကြည့်ရှုပေးခဲ့တဲ့ message တွေတင်ခဲ့ခြင်းနဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ